limit number with respect to 10 10เนี่ยပေါင်းတဲ့ number လေးတွေအကြောင်းပြောပြမယ်10ရဲ့ friends လေးတွေပေါ့เนาะမိတ်ဆွေကနေလေးတွေပြောပြမယ် share ကဒီမှာ3 + 9 ဆိုရင် 3 လေးရွှေ့လိုက်ပြီးပြီးရင် +9 ပေါင်းမယ်ဒီ share ဒီမှာ5နဲ့6ပဲရှိရတယ်9မရှိတော့ဘူး9မရှိတော့ဘူးဆိုလို့ရှိရင် 10 ပေါင်း10ရှိတော့10ယူလိုက်ပြီးတော့9ရဲ့ friends လေးကိုပြန်ပြီးတော့နှုတ်ရတယ်9ရဲ့တငယ်ချင်း1လေးကိုပြန်ပြီးတော့နှုတ်လိုက်တယ်ဒါလေးပဲ answer is 12နောက်တစ်ခုလေ4 + 7 လေးလို့ကြည့်အောင် 4 + 7 7ပေါင်းကြမရှိဘူး7ပေါင်းကြမရှိတော့10ပေါင်းပြီးတော့7ရဲ့တငယ်ချင်းလေးရပါလေ7ရဲ့10ဖြစ်အောင်ပေါင်းတဲ့တငယ်ချင်းလေးက3 7နဲ့3နဲ့ပေါင်းရင် 10 ဖြစ်မယ်ဆိုတော့3လေးကိုပြန်ပြီးတော့နှုတ်ပေးလိုက် answer is 11နောက်တစ်ခုလေးလို့ကြည့်ရအောင် 9 + 9 လေးလို့ကြည့်မယ် 9 ပြီးရင် + 9 လေးပေါင်းမယ် 9 ပေါင်းကြမရှိတော့ 10 ပေါင်းပြီးတော့ 9 ရဲ့တငယ်ချင်းလေးဒါလေးလေ9ရဲ့တန်းဖြစ်အောင်ပေါင်းတဲ့တငယ်ချင်းလေးက1ဆိုတော့1လေးကိုပြန်ပြီးတော့နှုတ်လိုက်ပြီး answer is 18နောက်တစ်ခုလေးလို့ကြည့်မယ် 4 + 6 4လေးရွှေ့ပြီး + 6 6ကပေါင်းကြမရှိဘူးမရှိတော့ 10 ပေါင်းပြီးတော့မှ6ရဲ့တငယ်ချင်းလေး4ကိုပြန်ပြီးတော့နှုတ် answer is 10